ရုရှားနိုင်ငံရဲ့ဒီဇယ်အင်ဂျင်နဲ့ခုံမောင်းတဲ့နောက်ဆုံးတို့ရင်ငုတ်တင်မောတဲ့ Petro Pavlov Kamtsevski ကနေ Caliber Cruise တုံးကြီးစမ်းတပ်ပြက်ကတဲ့ရုပ်တံကိုရုရှားကာဂွေဝန်ကြီးဌာနကတရားဝင်ထုတ်ပြန်လိုက်ပါတယ်။ဝန်ကြီးဌာနရဲ့အဆိုအရအဆိုပါရင်ငုတ်တင်မောဟာပြည်ခဲ့တဲ့တလမပြည့်ခင်ကမှရုရှားရဲ့ Pacific Data စစ်တင်မောအုပ်စုအခြေစိုက်စခန်းကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။ Petro Pavlov Kamtsevski ဟာ Pacific စစ်တင်မောအုပ်စုမှာ တိကျမှုမြင့်မားတဲ့ Caliver Cruise Dongji တွေတင်ဆောင်နိုင်တဲ့ diesel launcher နဲ့ရင်းငုံတင်မောတွေတဲကတစင်းဖြစ်တယ်လို့ဆိုပါရယ်ရွေလျားစက်ကစားရင်းကနေရေအောက်ကပြစ်လွှတ်လိုက်တဲ့ Caliver Dongji ဟာကီလိုမီတာ1000ကျော်အကွာမှာရှိတဲ့ကံယောရန်ဘော်ကပြစ်မှတ်ကိုတိတိကျကျထိမှန်ခဲ့တယ်လို့ Russia Arnabain တွေကဆိုပါရယ် နောက်ပတ်အပြင်းလန်စကားဆစ်ထိုးနေချိန်ယူကရိန်းအရေးအတွက်အနောက်နိုင်ငံတွေရဲ့မိတ်ဆွေမပီတာတဲ့လှုပ်ရက်တွေကိုတုံ့ပြန်တဲ့အနေနဲ့ဆီးရီးအဆင့်မြင့်တင်မှုတွေလှုပ်ဆောင်မှုပြင်ဆင်ထားကြောင်းရုရှားတပ်မတဗလာဒီမီယာပူတင်ကဒီဇင်ဘာလ27ရက်အင်္ဂါနေ့မှာပြောကြားလိုက်ပါတယ်။အမေရိကန်နဲ့အမေရိကန်ဦးဆောင်တဲ့ NATO စစ်မဟာမိတ်အဖွဲ့ဟာရုရှားနေတဲ့အနေကဆီးရီးတင်းမာမှုအပေါ်မီးလောင်ရလေပင့်လှုပ်ဆောင်နေကြောင်းရုရှားတပ်မတကစွတ်စွဲနေခဲ့တာ သတင်းဘက်တွေခြီလာခဲ့ပြီးဖြစ်တော့လဲအဆိုပါမှတ်ချက်တွေကတော့စစ်ပွဲဖြစ်နိုင်ခြေနဲ့ပတ်သက်လို့ရုရှားတပ်မတော်အနေနဲ့ပထမဆုံးရိပ်ဖန်းတံပန်းပြောကြားလိုက်တာပဲဖြစ်ပါတယ်။